Tan ko chit tu yu twa green long le tuk shi ye. Smart kan le chang paw. Poin le ri yo su tha bi 73 si da ma ma ho Tan ko mini mat de ma zin pyan wan lo ya bi no. Tan ko si lai ma phi chin smart kan ne poin le chit lai ya. မြန်မာနိုင်ငံမှာရှိတဲ့စားသုံးသူများအနေနဲ့ကွန်ပျူစီတွေအပေါ်မှာတန်တရားရှိပါကတက်ဆိုင်ရာစားသုံးသူကာကွယ်ရေးလှုပ်ဆောင်နေတဲ့အဖွဲ့အစည်းများကိုတိုင်ကြားရန်လိုအပ်ပြီးတရားမျှတမှုကိုလိုချင်ပါကတိုင်ကြားခြင်းကိုကိုယ်တိုင်ပါဝင်လှုပ်ဆောင်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံစားသုံးသူများတမကအတွင်းရေးမှူးဦးမမောင်ကပြောပါတယ်။မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မြန်မာနိုင်ငံနိုးလုပ်ငန်းရှင်များအသင်းနိုးနှင့်နိုးထွက်ပစ္စည်းရည်သွေးဆိုင်ရာစာနယ်ဇင်းရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။အခုချိန်မှာဒီအခရိုင်ဆင့်လောက်မှာစားသုံးသူညံပွားမှုဖြည့်ရှင်ရေးအဖွဲ့ဆိုတာဖွဲ့ထားတာရှိတယ်။ဟောဒီဟိုဘောထွေဥက္ကဟိုအုပ်ချုပ်ရေးမှူးကပဲဥက္ကဋ္ဌလုပ်ပြီးတော့ဖြည့်ရှင်ပေးနေတာလည်းရှိတယ်။အဲ့တော့တန်တရားဖြင့်တိုင်ပါ။เนาะအခုကျွန်တော်တို့ကများများတိုင်တတ်တဲ့ culture တစ်ခုလိုနေတယ်ကျွန်တော်တို့လူမျိုးတွေကเนาะအဲ့တော့တရားမျှတမှုကိုလိုချင်လို့ရှိရင်တိုင်ကြားတဲ့ဥစ္စာကိုနည်းနည်းကိုယ်တိုင်ပါဝင်ပြီးတော့ဟိုအကူအညီဖို့လိုတယ်။နောက်ပြီးကိုကတန်တရားဖြည့်လို့ရှိရင်အဲ့တန်တရားကိုများများဖြောင်းနိုင်အောင်လို့နားလေတက်ကြွတဲ့လူတွေကိုလည်းမေးတင်တယ်နွားတို့မှာလူအန္တရာယ်ဖြစ်စေတဲ့ဓာတုဝေဒပစ္စည်းတွေရောဆက်ပြီးဈေးကွက်ထဲမှာရောင်းချမှုများရှိနေတယ်လို့လူမှုကွန်ရက်ဆာမျက်နှာရေးပေါ်မှာပြန့်နှံ့နေတဲ့ဟာမဟုတ်မှန်ကြောင်းမြန်မာနိုင်ငံနိုးလုပ်ငန်းရှင်များအသင်းမှသိရပါတယ်။ကက်ရှမီးယားယူနီဗာစီတီကမရှင်ဌာနအနေနဲ့ဂရုသတ္တနာလုပ်ထားတဲ့ဟာကိုမှဒီမြန်မာဘာသာပြန်ပြီးတော့ပေါ့နော်ထည့်လိုက်တာမြန်မာဒီမှာလည်းဖြစ်နေပုံရောပေါ့နော်ဒီကိစ္စနဲ့ပတ်သက်လို့ဒီရောင်းနှောင်းတွေကိုကျွန်တော်တို့ဒီ on spot test နဲ့ရှင်းလို့ရပါတယ်ဒါဆိုရှင်neutralizer hybrid ဒီပေါ့ဆိုင်ယူရီးယားဒီမှာသူရေးထားတဲ့ရောနှောတွေအားလုံးကိုကျွန်တော်တို့ချက်ချင်းပေါ့ဟို strictly တုံးပြီးတော့မှတခါရဲဆစ်လို့ရပါတယ်ဒါကိုအခုဆိုရင် double count theory ရည်ပြီးတော့တွင်းလာပါတယ်ကျွန်တော်တို့ဆီလည်းပြရွေးထားပါမိနေတယ်ပေါ့နော်အဲ့လိုမျိုးသုံးလိုက်တာချင်းအချင်းဒီထက်မှပါတဲ့ပေါ့နော်အဲဒီမှာဆို hydrogen peroxide ကို percentage ဘယ်လောက်ကျောင်းပါတယ်ဆိုတာထည့်အောင်သူကပြရတယ်နော်ယူရီးယားပစဖစ်ကိုပြရမယ်ယူရီးယားအန်တီနျူထရလိုက်ဇာနျူထရလိုက်ဇာဆိုတာဘုနာပြောခံအောင်လုပ်ထားတဲ့လုပ်ထုတ်တဲ့ပစ္စည်းတွေဒီပစ္စည်းတွေအသုံးပြုဆိုရင်ဒီကောင်တွေကဟိုကျွန်တော်တို့ check လုပ်ရပြီးပါတယ်ကျွန်တော်တို့ကအမှတ်မဲ့မနေပါဘူးကျွန်တော်တို့စားသုံးသူတွေအတွက် vegan စိတ်ချရတယ်ပေါ့နော်လို့အကြီးတွေရအောင်ဘယ်လိုကောက်တယ်ဆိုတာကျွန်တော်တို့ကဟိုကျွန်တော်မှတကယ်တမ်းပါဝါပိုင်မှလည်းရှိပါတယ်အခြေအနေငင်းကြဆင်းအဖြစ်ကျွန်တော်တို့မလုပ်တော့ပါဘူးအခုလိုလူမှုကွန်ရက်ဆာမျက်နှာအရေပေါ်မှာနွားနို့ရည်သွေးနဲ့ပတ်သက်ပြီးလူအန္တရာယ်ဖြစ်စေတဲ့ဓာတုဗေဒပစ္စည်းတွေရောစက်ရောင်းချနေတယ်လို့ပြန့်နေနေတာကြောင့်ဈေးကွက်ထဲမှာမျက်နှာမှုတွေကြုံတွေ့နေရတယ်လို့သိရပါတယ်။ဖိလိုထဲမှာဟိုလူတော့မှာကြောက်ရွံ့အောင်ခြောက်တဲ့ကိစ္စတွေပါနေတယ်လို့ကျွန်တော်အနေနဲ့ယူကြည့်ပါတယ်။အဲဒီကိစ္စဆိုလို့ရှိရင်အခုလိုຢာတိမျိုးကလူအမြင်မှာဆိုရင်နွားနို့တွေပြောကြပါတယ်။ဒီလောက်ကြီးကြားနေຢာတိမျိုးမဟုတ်ဘူးလို့ကျွန်တော်ယူကြည့်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆိုရင်များပြောလို့ရဥမာလို့ပါပဲကျွန်တော်တို့ဒေါက်တာဟိုကျော်ဝါဝါဆိုတာဒါကျွန်တော်တို့ဒီမြို့မြေလောကမှာဒါရှင်ရှားတဲ့သစ္စာပညာရှင်တယောက်ပါပဲဒါပေမဲ့သူ့ညီမရင်းတယောက်ကတော့မဒီလိုဆောင်းမလေးကိုဖတ်ပြီးဖေးလို့ကွာဖတ်ပြီးတဲ့အခါမှာအာလူတော်တောက်ချင်လို့ဆိုရဲဖြစ်လို့ရောက်သွားတာကျွန်တော်အင်တာဝန်းနေချက်ပေါ်ပါတယ်မြန်မာနိုင်ငံရဲ့နွားနို့ထုတ်လုပ်တဲ့လုပ်ငန်းဟာအရင်ကနဲ့မတူပဲနွားမိတ်မှုသူများကနွားနို့ရည်သွေးကောင်းမွန်အောင်လုပ်ဆောင်လာကြတယ်လို့ထုတ်လုပ်သူတွေဘက်ကပြောပါတယ်လက်ရှိချိန်မှာစီးပွားရေးလုပ်ငန်းတွေကိုမတမာရဲ့နီးလန်းနဲ့လောက်ကန်နေသူတွေလည်းရှိနိုင်ပြီးစားသုံးသူများအနေနဲ့မျက်နှာမှုများကြုံတွေ့ရပါကမြို့နယ်ခရိုင်လိုက်တိုင်ကြားမှုများပြုလုပ်နိုင်တယ်လို့မြန်မာနိုင်ငံစားသုံးသူများအသင်းတမကအတွင်းမှုဦးမောင်မောင်ကပြောပါတယ်ကျွန်တော်သတင်းတောင်ဘုံမြင့်စောပါ